Monsignor Jinya Idwadalube Akha Diocese in Roma, Peace and Justice. Tayanya Tachin, Tamu Shinle Pyoma Chin, Nem Min Chan Chin, Jubilee Puero Jiu, Chano Jimpa Mira Kibare. Kabama. Dini teaching ma balu asum lero. Jimmy Sushin. Tayanya Tachin Ne. Yin Chan Chin Pitero. Suyak ma me pite. Ajomaro. Kabama bari kini lero. The negative Bible, Genius Machine, Tanangan, Tachare, Catchare. The coming changing the machine so that you are repeated. Kawamaka Chano, Yamana yet Genius Machine, let teaching man. Chano Yamana Badu at some lero. Ayaw dahil mo tuwami machine. Yaman nga masilat tuloy along ni baka. Tingnan niya tachin niya minsan chindu at bare suya mame pite. Tajo alam katibe pite. Dalam menuju ni tindo jika dia orang kawan si drama. Ning chan chin le tiam ya ta chin bela yi chin ni le sure ayali ku kababu tali pi chin atino ji ka ni ro ma ti ka ba ma ning chan chin le tiam ya ta chin tanangan jama lu myu tu myu ne tu myu jama mi ta su ma tiao ne tiao jama ti ayali ro lu amira wala sure Atino jika tidak, dalam seluruh dikani di Jubilee di Jimpa Chin Apin, kabama, seluruh usia menung tajema, dia nyata Cina minjani sila om, Atino seluruh taitun, apire di Puero Jimpa sila kita. Das musim jalur di pungu berombanet saya lihat di tiangnya tak cine mincan cing dia dihayat ane di beka bale lu tekap yang di masjid dari musim jalur kan pematui nai tamajian sama ati ini jalur tui nai tampo luka Roma ni masjid barawinya Kristian biasa tutun tinde kama tampol wa tutun tinde susin. The kingdom of God is about justice and peace. Piar ini dengan doa kian di tiangnya cacing ne. Ni cacing jom lebih usure. Dalam luti hari cacing apian. Bale, mincan cina tiada tak cina kita, tiada tak cina mincan cina mesin dan suya mengambil kita. Tekapnya memang tiada tak cina mincan ini serius mesin dan yakinnya mengambil kita. Dalam menjumpa, kami mengambil pemale. Bale, anak anak jika usia mincan ini tiang tak cina kita. Tekapnya memang takin kita ya tunggu boleh yang cina ni suci cenderung mincan cina tiang tak cina. Tiga lama sila om jurusan suci bale kita mana. Dalam mahu bersih terlihat hingga yang jenuh sama bukan di beluya dan hale.
မျိုးမိခုမဲ့ဖြစ်တယ်ကဲတင်ချင်းရနိုင်ပါမလားမူကောင်းကြီးကျွန်တော်ကျမတို့ပြင်ရနိုင်ပါမလားတခင်ယေရှုကတာမန်ကိုကျမ်းမှာဘယ်လိုတုံ့ပြန်ထားလဲဘာလို့ဆောင်လို့ရှိရင်ကျွန်တော်မူကောင်းကြီးရနိုင်ပါလဲကျွန်တော်ပုံနေမယ်မင်္ဂလာတရားစစ်ပါးမှာနှစ်ပါးအပါအဝင်ဖြစ်တဲ့တရားမြတ်တတ်ခြင်းနဲ့ငြိမ်းချမ်းရေးဒီအကြောင်းကိုတခင်ဖြစ်တော်ကဘယ်လိုတုံ့ပြန်လဲဆိုရှိရင်ဖြောင့်မတ်ခြင်းတရားကိုစာမှုတော်သူဒီမင်္ဂလာရှိတဲ့အကြောင်းကိုကသူတို့ဒီလူအင်စန္ဒပိဝကြနေတဲ့တနည်းအားဖြင့်ပြောရရင်ဒီကဘာမှာတရားမြတ်တတ်ခြင်းဖြောင့်မတ်ခြင်းလူလာတဲ့ပုဂ္ဂိုလ်တိုင်းကဖြစ်ရင်တဲ့သူရဲ့အစန္ဒပိဝတယ်မယ်တနည်းအားဖြင့်ဒီပုဂ္ဂိုလ်ရဘူကောင်းကြီးရမယ်ဆိုတာအတူတူပဲဖြစ်တယ်ဒါကြောင့်မလို့တနည်းအားဖြင့်ပြောရရင်ကျွန်တော်ရဲ့စိတ်ထဲမှာလူတဦးတယောက်ကိုမနာလိုပါနဲ့မုန်းတဲ့မကြိုက်ဘူးမနစ်သက်ဘူးဆိုတဲ့အရာတွေကိုပြင်းနေကြတော့မှတရားမြတ်တတ်ခြင်းဖြောင့်မတ်ခြင်းတရားကိုကျွန်တော်အမြဲတမ်းစာလောင်နေမယ်ဒီအတွက်ကိုကျွန်တော်အမြဲတမ်းကြိုးစားနေမယ်ဆိုရင်ဘာကျူရတာတရားမလဲဆိုဒီကနေ့တခင်ကတော့ကျွန်တော်ဂရိထားတယ်အဲ့ဒီပုဂ္ဂိုလ်ရသူရဲ့စာတပိဝလိမ့်မယ်တဲ့ကျွန်တော်ရဲ့စာတကဘာလဲဖျားသခင်နဲ့ပေါင်းစည်းခြင်းတနည်းအားဖြင့်ပြောရရင်မူကောင်းကြီးရနိုင်ဖို့ရတယ်ဖြစ်တယ်ဒါတခင်တော်ရဲ့ကျွန်တော်ပေးထားတဲ့ဂရိပဲဖြစ်တယ်တခါပြန်ပြီးမှငင်းချမ်းခြင်း peace နဲ့ပတ်သက်တော့မှတခင်တော်ကကျွန်တော်ကိုဘယ်လိုဂရိထားလဲဆိုရှင်ငင်းချမ်းခြင်းအတွက်ကြိုးပမ်းလုပ်ဆောင်တော်သူဒီတဲ့သူတို့ဒီမင်္ဂလာရှိကြ၏တဲ့အကြောင်းကသူတို့ဒီဖျားခင်ဤသားများကိုခေါ်ခံကြရမည်ငင်းချမ်းခြင်းဒါမှမဟုတ်ဒီနေ့အတင်းတော်ကြီးကနေပြောမှာ peace and justice တရားမြတ်တတ်ခြင်းနဲ့ငြိမ်းချမ်းရေးအတွက်ဂျူဘီပွဲတော်ကြီးကျင်းပစေအနက်အတိဘေကအရာအရေးကြီးတဲ့လက်ဆိုင်တဲ့တာတမချမ်းစာကိုအခြေခံတော်မှာအတင်းတော်ကြီးကကျွန်တော်ကိုဖိတ်ခေါ်နေတာပဲဖြစ်တယ်ဒါတော့ဒီဂျူဘီပွဲတော်ကြီးကိုဒီအာမန်ဒူကာလာမှာအတင်းတော်ကကျင်းပပြီးနေတဲ့ဟာလည်းပဲအရာကိုအတိတ်ပဲရှိတယ်။ဘာကြောင့်လဲဆိုရှင်ဒီကနေ့ဒီဇင်ဘာလတရက်နေ့အာမန်ဒူအဝတ်တပထမတနင်္လာနေ့မှာဒီပွဲတော်ကျင်းပရချင်းရဲ့အနှစ်သာရတကယ်ရှိတယ်။ဘာလို့လဲဆိုရှင်တခင်တော်မစ္ဆာယတဲ့တင်ရှင်တွေတော့စင်ကြွလာမှာလေဘယ်တော့ရောက်လာမှာလဲဆုံးညော်နေတဲ့အချိန်ဖြစ်တယ်။ဒါဆိုရင်တခါအဲ့ပုဂ္ဂိုလ်ကမစ္ဆာယခရစ်တော်ဆိုတာကဘယ်သူလဲလို့တခါပြန်ပြီးမှမိခုံးမိလိုက်လို့ရှိရင်တခင်ခရစ်တော်ကသူ့ကိုယ်၌က justice ဖြောင့်မတ်ခြင်းပဲဖြစ်တယ်။တခင်ခရစ်တော်ကသူ့ကိုယ်၌ကငြိမ်းချမ်းခြင်းပဲဖြစ်တယ်။ဒါကြောင့်ကျွန်တော်ခရစ်မတ်ရောက်လာလို့ရှိရင်ဒီအာမန်ဒူကာလာမှာကျွန်တော်စောင့်မျှော်နေတဲ့ပုဂ္ဂိုလ်ကဘယ်လိုလဲတရားမြတ်တတ်ခြင်းပိုင်ဆိုင်တဲ့ပုဂ္ဂိုလ်ပဲဖြစ်တယ်ငြိမ်းချမ်းခြင်းဘယင်ပဲဖြစ်တယ်ဒါကြောင့်လို့ဒီနေ့ peace and justice ကိုမချင်တရားမြတ်တတ်ခြင်းနဲ့ငြိမ်းချမ်းခြင်းဂျူလီပွဲတော်ကြီးကိုကျွန်တော်ချင်းပတ်ချင်းပါခင်ကဘာမှာငြိမ်းချမ်းလာအောင်ကဘာလောကကြီးမှာတရားမြတ်တတ်ခြင်းရှိလာအောင်ကျွန်တော်ကိုယ်စီရဲ့နှလုံးသားထဲမှာ
တရားမြတ်တတ်ခြင်းနဲ့ငြိမ်းချမ်းရေးရှိလာအောင်တနည်းအားဖြင့်ယေရှုခရစ်တော်ဘုရားရှင်ကဒီလောကမှာဆင်းကြွလာတော့မှသူ့ရဲ့တရားသူ့ရဲ့ချစ်ချင်းမေတ္တာသူ့ရဲ့တရားမြတ်တတ်ခြင်းသူ့ရဲ့ဉာဏ်သက်ခြင်းအားဖြင့်ဝိစာနိုင်ပါစေဝမ်းမိုးနိုင်ပါစေလို့ကျွန်တော်မြတ်တရားမှာကျေးဇူးတော်များစေ